အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့သစ္စာဆောင်ခြင်းမာရီဤအသက်တာဆိုတဲ့အကြောင်းအရာကိုခွန်အားပေးခြင်းပါတယ်ဂါလိလဲပြည်နာဇရက်ဆိုတဲ့မြို့မှာမာရီလို့ခေါ်တဲ့မိမပြိုးလေးတဦးနေထိုင်ပါတယ်မာရီဟာမကြမီမှာလက်သမားဆရာယောသတ်နဲ့လက်ထက်မှာဖြစ်ပါတယ်တရက်မှာဘုရားသခင်ဟာကောင်းကင်တမန်ဂါဗီလာကိုမာရီစီကိုစေလွှတ်ခဲ့ပါတယ်မာရီကကြောက်ရွံ့နေခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့သူမဟာကောင်းကင်တမန်ကိုတခါမှမမြင်ဘူးခဲ့ပါဘူး။ကောင်းကင်တမန်ကဗီလာကပြောပါတယ်။မကြောက်ပါနဲ့မာရီ။သင်ဟာဖျားရဲ့မျက်နှာသာပေးခြင်းကိုခံရပြီ။သင်ဟာသားယောက်ျားကိုဖွားမြင်ရမယ်။အဲ့ဒီကလေးဟာအလွန်ပဲထူးခြားတဲ့ကလေးဖြစ်တယ်။သူ့ကိုယေရှုဆိုတဲ့နာမည်နဲ့မည်ရမယ်။သူဟာကြီးမြတ်တော်သူဖြစ်တယ်။သူဟာဖျားသားဖြစ်တယ်။သူ့ရဲ့နိုင်ငံတော်ဟာထာဝရတည်လိမ့်မယ်လို့ပြောပါတယ်။အဲ့ဒီအခါမာရီကဘလို့ဖြစ်နိုင်ပါလဲကျမကလက်မထက်ရသေးတော့သူပါလို့ပြောတဲ့အခါမှာကောင်းကင်တမန်ကဘုရားသခင်အားဖြင့်အရာအလုံးဟာဖြစ်နိုင်တယ်လို့ပြောပါတယ်မာရီကကောင်းကင်တမန်ရှိမှဒူထောက်ပြဲဝဲ၍ဘုရားသခင်ကိုကျမချစ်ပါတယ်ကိုရောဖြစ်စေခြင်းတဲ့အတိုင်းကျမလုပ်မယ်လို့ပြောပါတယ်သူမှထားတဲ့အခါမှာကောင်းကင်တမန်ကပြေလာလဲထွက်သွားခဲ့ပါတယ်မာရီဟာယောသတ်နဲ့လက်ထပ်ပြီးတဲ့နောက်မှာတော့ကဲတာဘုရင်ဩဂတ်တုဟာတနိုင်ငံလုံးကိုတကောင်စင်းကောက်ပို့ရန်အတွက်ကြီးညာပါတယ်။ဒါကြောင့်မလို့ယောသတ်ဟာမာရီကိုခေါ်ပြီးတကောင်စင်းပေးဖို့ရန်အတွက်ဂါလိလဲပြည်နာဇရက်မြို့ကနေပြီးယူဒာပြည်ဘက်လေဟမ်မြို့ကိုခရီးနေခဲ့ပါတယ်မာရီနဲ့ယောသတ်ဟာဘက်လင်မြို့ကိုရောက်တဲ့အခါမှာအနေနဲ့ရရက်ကလူတွေလည်းဘက်လင်မြို့ကိုရောက်ရှိနေတဲ့အတွက်တဲကိုစရာမရှိခဲ့ပါဘူး။မိဖွားဖို့ရန်အတွက်နေရက်ကလာစေတဲ့အခါမှာနွားတင်းကုန်းမှာပဲတငယ်တော်ယေရှုကိုဖွားမြင်ခဲ့တာဖြစ်ပါတယ်မာရီရဲ့အသက်တာမှာမိဖွားဖို့ရန်အတွက်မလွယ်ကူခဲ့ပါဘူး။တကောင်စင်းဝင်ဖို့ရန်အတွက်ခင်မိုးယောသတ်နဲ့အတူမိုင်80ကွာဝေးတဲ့ဂါလိလဲပြည်နာဇရက်မြို့ကနေပြီးယူဒာပြည်ဘက်လင်မြို့တိုင်အောင်ကိုလေးလက်ဝန်ရှိတဲ့အခါမှာသွားရတာဖြစ်ပါတယ်။မိဖွားချိန်ရောက်တဲ့အခါမှာလည်းမေယာမရှိတဲ့အတွက်နွားအသင်းကုန်းမှာပဲတငယ်တော်ယေရှုကိုဖွားမြင်ခဲ့ရတာဖြစ်ပါတယ်။အလွန်တရာမှခက်ခဲပင်ပန်းတော်လေဖျားရဲ့စကားကိုနားထောင်ကသစ္စာရှိသောအမျိုးသမီးဖြစ်ပါတယ်။မာရီရဲ့သစ္စာရှိခြင်းနဲ့ဖျားစကားကိုနာခံအသက်ရှင်ခြင်းအပြင်ဒီကနေ့လူသားတွေဟာသခင်ယေရှုခရစ်ကိုအသက်တာမှာရရှိတာဖြစ်ပါတယ်။ဒါရုသမီးတို့ရဲ့အသက်တာမှာလည်းဖျားစကားကိုနာခံလိုက်လျှောက်ကသစ္စာရှိသောသူများဖြစ်ကြပါစို့လို့ခွန်အားပေးခြင်းပါတယ်။ကျမ်းပိုက်တစ်ပိုက်ကိုအတူဖတ်ခြင်းပါတယ်။သုတ်တန်ကျမ်းခန်းကြီး3အငယ်3မှလေဂယုဏတရားနဲ့သစ္စာတရားကိုသင်နဲ့မကွာစေနဲ့ထိုတရားတို့ကိုသင်ဤလေပင်၌ဆွဲထားလောနှလုံးအင်းစည်ရင်၌ရေးသွင်းလောထိုတို့ပြုလင်ဘုရားသခင်ရှိလူတို့ရှိမှမျက်နာရ၍ကျေးဇူးကိုခံရလိမ့်မည်အိုအဖာအသက်တာမှာကိုရိုရဲ့သစ္စာဆောင်ခြင်းနဲ့ဂတိတော်အတွက်ကျေးဇူးတော်ချီးမွမ်းပါတယ်။တာရုသမီးတို့ရဲ့အသက်တာမှာလည်းကိုရိုကိုသစ္စာရှိ၍စိတ်နှလုံးအကျွင့်မဲ့ချစ်တတ်သောသူများဖြစ်ပေါ်ရန်အတွက်ဆက်လက်၍တုန်တင်တော်မူပါ။ယေရှုနာမ၌ဆုတောင်းပါ၏။အာမင်။